အားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ပြီးခဲ့တဲ့2020ခုနှစ်ရဲ့ Golden Boy လို့ခေါ်တဲ့လူငယ်အကောင်းဆုံးဘောလုံးသမားဆုထုတ်ပြန်ကြေညာခဲ့အပြီးမှာ Borussia Dortmund ရဲ့လူငယ်ကစားမလေးဟာလန်ကရရှိသွားခဲ့ပါတယ် Golden Ball ဆိုတာကတော့တနစ်တာအတွင်းမှာအကောင်းဆုံးခြေစွမ်းပြနေတဲ့လူငယ်ကစားမတွေတဲကနေသူတို့မဲပေးရွေးချယ်ခဲ့တာဖြစ်ပြီးတော့ Borussia Dortmund ရဲ့ Norway တိုက်စစ်မှုဟာလန်ကအကောင်းဆုံးဆုကိုထိပ်ဆုံးကနေမဲပေးရွေးချယ်ခံခဲ့ရတာပါအသက်20ပဲရှိတဲ့ဟာလန်အတွက်တော့ Bundesliga မှာခြေစွမ်းပြနေသလိုနိုင်ငံလက်ရွေးစင်အသင်းမှာလည်းခြေစွမ်းပြဂိုးတွေသွင်းတာကြောင့် Golden Boy ရဲ့တနစ်တာအကောင်းဆုံးလူငယ်ကစားမဆုကိုရခဲ့တာပါဟာလန်ရဲ့နောက်မှာဒုတိယနေရာရခဲ့သူက Ansu Fati ဖြစ်ပြီးတော့ Bayern Munich ရဲ့နောက်ခံလူ Alphonso Davies ကအဆင့်3နေရာမှာရခဲ့တယ်ဟာလန်ရဲ့အသင်းပေါ် Jadon Sancho ကအဆင့်4 Rennes ကလူငယ်ကစားမလေး Camavinga ကအဆင့်5နဲ့နောက် Juventus မှာကစားနေတဲ့ Koloski ကအဆင့်6ပြီးတော့မှ Manchester City က Phil Foden ကအဆင့်9 Southgate ရဲ့လူငယ်ကစားမလေး Dominic ကအဆင့်8နဲ့ Arsenal က Bukayo Saka ကအဆင့်9နဲ့ Vinicius Junior ကအဆင့်10နေရာမှာအသီးသီးဝင်ခဲ့ကြတာပါစနေနေ့မှာကစားခဲ့တဲ့ England Premier League မှာတော့ Pep Guardiola ရဲ့အသင်းကဒီနေ့ရာသီအတွင်းမှာအဆိုးဝါးဆုံးရလက်ပိုင်းနဲ့ရင်ဆိုင်နေရတယ်သူ့ရဲ့နီးပြသက်တမ်းတစ်လျှောက်မှာလဲ Barcelona Bayern Munich နဲ့ Manchester City တမိုင်းတစ်လျှောက်မှာအဆိုးဝါးဆုံး10ပွဲအပြီးမှာရမိုက်ကိုရင်ဆိုင်နေရပြီးတော့သူတို့က12မှတ်သာရရှိထားတာပါ Man City နေနဲ့တော့ရှိတ်မန်ဆိုရဲ့အစောပိုင်းကာလတွေမှာနီးပြမာရှုကိုထုတ်ပေးပြီးတော့ရာသီအစ10ပွဲမှာ10မှတ်ပဲရခဲ့တာပါ2017-12ရာသီမှာဖြစ်ပြီးရာသီကုန်မှာတော့ Manchester ရဲ့အသင်းက Premier League Champion နဲ့အဆုံးသတ်ခဲ့ဘူးတာပါတခါ Chelsea အသင်းရဲ့ဂိုးသမား Edouard Mendy ကတော့သူပါဝင်ကစားခဲ့တဲ့ပွဲစဉ်ရဲ့နောက်ဆုံး9ပွဲမှာ clean sheet 9ပွဲရတယ်အထူးသဖြင့်ပြိုင်ပွဲရဲ့9ပွဲမှာ9ပွဲ clean sheet ရလို့ Premier League မှာလည်းတောက်လျှောက် clean sheet တွေရရှိပြီးတော့ဂိုးပေးရတဲ့ပွဲကတပွဲသာရှိတာပါ Mendy အတွက်တော့ Chelsea ကအကောင်းဆုံးခေါ်ယူမှုတွေကတစ်ခုဖြစ်မှတ်တမ်းဝင်လာခဲ့ပြီဖြစ်ပါတယ်ဒီချိန်ထဲမှာပဲ Premier League မှာတိုက်စစ်မှုတွေဂိုးသွင်းကြတဲ့ခံစစ်မှုတွေဂိုးသွင်းကြတဲ့အထက်မှာ Newcastle ရဲ့နောက်ခံလူ Federico Fernandes ကတော့အုံကိုအများဆုံးသွင်းထားတဲ့ကစားသမားတွေမှာပါတယ်သူက2014ခုနှစ် Brighton ရဲ့နောက်ခံလူ Luis Diaz နောက်ပိုင်း Premier League မှာ9ဂိုးအုံကိုသွင်းတဲ့သူအဖြစ်ပူးတွဲရက်တည်နေတာလည်းဖြစ်ပါတယ်အဲပွဲမှာ Chelsea ရတဲ့ဥဆောင်ကိုသူ့ရဲ့ကိုပြန်သွင်းမှုကြောင့်အင်ရှင်အသင်းကဆော့ဆော့စီစီဂိုးပေးခဲ့ရတာပါနိုင်ငံလေရွေးစီအသင်းတွေစားတော့ကဥရုဂွေအသင်းကို3ဂိုးပြတ်နဲ့ရှုံးနေတဲ့ပွဲမှာကိုလံဘီယာကစားမတွေအချင်းများခဲ့တယ်ဆိုပြီးတော့ဖော်ပြထားတယ်ကိုလံဘီယာဟာဒီတစ်ပတ်ကစားခဲ့တဲ့နိုင်ငံတကာပွဲ2ပွဲလုံးမှာ3ဂိုးပြတ်တစ်ပွဲ6ဂိုးနဲ့တစ်ပွဲ2ပွဲပြတ်ရှုံးခဲ့တာပါဥရုဂွေကို3ဂိုးပြတ်နဲ့ရှုံးခဲ့တဲ့ပွဲအတွင်းမှာဆိုရင်ပွဲအပြီးမှာ James Rodriguez ကပြီးတော့မှ Jefferson Lerma ဆိုတဲ့ဘုံမောက်ကကစားသမားရဲ့ပြီးတော့ Davinson Sanchez တို့3ယောက်ရန်ပွဲပြဿနာထဲမှာပါဝင်ခဲ့တယ်လို့ဖော်ပြထားတယ်ဒါပေမဲ့ James ကတော့ဒီဖြစ်ကိုညှင်းဆိုထားတယ်သူ့ရဲ့နာမည်ကိုပါဖော်ပြထားပြီးတော့သူဟာဒီထဲမှာပါဝင်ပတ်သက်တယ်ဆိုတဲ့အကြောင်းကိုပြောထားတဲ့သူဒီသတင်းစာတွေမီဒီယာတွေအားလုံးကိုတရားစွဲသွားမယ်လို့ဖော်ပြထားပါတယ်နောက်တစ်ခုကတော့ဘာဆိုနာအသင်းကထူးထူးခြားခြားအာဆနယ်အသင်းမှာပုံမှန်နေရာမရနေတဲ့နောက်ခံလူ Sojan Mustafi ကိုခေါ်ဖို့လုပ်နေတယ် Mustafi ကဒီနေ့ရာသီကုန်မှာအာဆနယ်အသင်းကထွက်မယ်ဘာဆိုနာအသင်းအနေနဲ့ Mustafi ကိုခေါ်ဖို့ချိုးပနေတာဖြစ်ပြီးကစားမကိုယ်တိုင်ကလည်းစပိန်ကိုပြန်ကျင်နေတယ်သူကအရင်တုန်းက Valencia အသင်းမှာကစားခဲ့ပြီးတော့မှအာဆနယ်အသင်းက35သန်းထိပေးပြီးခေါ်ခဲ့တာပါဆိုတော့ခုလောလောဆယ်မှာဘာဆိုနာအနေနဲ့သူတို့ရဲ့ခံစစ်ပိုင်းအတွက် Mustafi ကိုအလိုရှိနေတာလည်းဖြစ်ပါတယ်တခါ Antoine Griezmann ကလည်းလက်ရှိမှာ Messi နဲ့ကစားရတဲ့အပေါ်ကိုဝေဖန်မှုတွေရှိနေတဲ့အပေါ်သူ့ရဲ့နီးစပ်ရာအတိုင်းဝိုင်းနေဦးလေးဖြစ်သူတွေကိုယ်စားလှယ်ဖြစ်သူတွေနဲ့ agent ဟောင်းတွေအားလုံးက Messi နဲ့ပတ်သက်တဲ့အကြောင်းအရာတွေအားလုံးကိုဝေဖန်ခဲ့ကြတယ်အဓိကပြင်သစ်တိုက်စစ်မှုနဲ့ဘာဆိုနာရဲ့အဓိကကစားမမက်ဆီတို့အကြားမှာပြဿနာတွေအများကြီးရှိခဲ့ပြီးတော့မက်ဆီကြောင့်ဘာဆိုနာအသင်းကခြေနေစွန့်နေတာ Griezmann ပါခြေစွမ်းမပြနိုင်ဘူးဆိုပြီးတော့သူတို့ကဝေဖန်ထားတာအဲ့ဒီဖြစ်ရဲ့ကြောင့်ပဲမက်ဆီကအာဂျီနီးနားလေရွေးစင်အသင်းနဲ့ကမ္ဘာဖလားခြေစပွဲကန်လာခဲ့အပြီးဘာဆိုနာမြို့ကိုရောက်တဲ့အချိန်မှာပဲသတင်းတောက်တွေကလေစိတ်ပါတယ်သူ့ကိုဒီဖြစ်ရဲ့ကိုမေးမြန်းခဲ့သလို Griezmann ကိုယ်တိုင်ကလည်းမက်ဆီနဲ့အကြားကခိုင်မာတဲ့ဆက်ဆံရေးကောင်းတစ်ခုရှိတယ်ဆိုပြီးတော့သူကတော့ပြဿနာတွေအားလုံးကိုညှင်းဆန်ထားပါတယ်ဒီချိန်ထဲမှာပဲနာမည်ကျော်စူပါအေဂျင့်ဟိုဂီမန်တက်စ်ကတော့ဘာဆိုနာအသင်းရဲ့လူငယ်ကစားမလေးအန်ဆိုဖာတီကိုပြောင်းရွှေ့ဖို့သူတို့ကြိုးပမ်းခဲ့ဘူးတယ်အဲ့ဒါက Manchester United ကခေါ်ဖို့ကြိုးပမ်းတဲ့အချိန်ပေါင်တန်း150နဲ့ဟိုဂီမန်တက်စ်ကအန်ဆိုဖာတီကို United ကိုပြောင်းဖို့ရအောင်ကြိုးပမ်းခဲ့တယ်ဒါပေမဲ့18နှစ်အရွယ်ကစားမကိုဘာဆိုနာကရောင်းချမှာမဟုတ်ဘူးလို့ဆုံးဖြတ်ခဲ့တဲ့အတွက်ကြောင့်အဲ့အပြောင်းရွှေ့ပြက်ခဲ့တယ်လို့ဆိုပါတယ် Manchester United ရဲ့နီးပြအိုလီဂနာဆိုရှာကဖော်ပေါ်ပါကိုဒီတစ်ပတ် West Brom နဲ့ကစားခဲ့တဲ့ပွဲမှာ
ဘာကြောင့်မသုံးခဲ့ရဲဆိုတဲ့အကြောင်းကိုပြောပြခဲ့ပါတယ်ဖော့ပါဟာအခုဒီဘက်နောက်ပိုင်းပွဲစဉ်တွေမှာအရန်အဖြစ်ရှိနေသလိုဒီပွဲမှာလည်းမပါခဲ့ဘူးအဓိကသူ့အနေနဲ့ Nation League ပွဲစဉ်တွေကိုနိုင်ငံတကာအသင်းတွေဇက်တိုက်ကစားထားတဲ့အတွက်ကြောင့်ဖော့ပါကိုမသုံးဘူးဆိုပြီးတော့ဆိုရှာကတော့ပြန်လည်ဖြည့်ရှင်းချက်ပေးထားပေမဲ့ Chelsea မှာရောတခြားကလပ်အသင်းတွေမှာလည်းNation League ပွဲကစားထားသည့်တိုင်အောင်သူတို့ကစားမတွေကိုသုံးဆွဲနေတဲ့အတွက်ကြောင့်ဖော့ပါရဲ့အနာဂတ်ကလည်းမရေရာတော့ဘူးလို့ဆိုပါတယ် Manchester United ရဲ့ legendary ကစားမတစ်ယောက်ဖြစ်တဲ့ Wayne Rooney ကတော့သူ့အနေနဲ့2004ခုနှစ်တုန်းကEverton ကနေပြောင်းဖို့ကြိုးပမ်းတဲ့အချိန် United မတိုင်မီတခြားအသင်းတွေကိုပြောင်းဖို့စီစဉ်ခဲ့တယ်အဲ့ဒီအသင်းတွေက Newcastle United နဲ့ Chelsea အသင်းပဲဖြစ်တယ်လို့ခေါ်ခဲ့တယ်အဲ့ဒီအသင်းတွေကိုပြောင်းဖို့စဉ်းစားခဲ့ပြီးတော့မှ Manchester United ကိုပေါင်28သန်းနဲ့အပြီးသက်ပြောင်းရွှေ့သွားခဲ့တယ်လို့ဆိုပါတယ်နောက်တစ်ခုကတော့ PSG ရဲ့ Superstar Kylian Mbappe ကတော့ကလပ်အသင်းကနေထွက်ခွာဖို့ကြိုးပမ်းနေတယ်လို့ဆိုတယ်ဗျ Kylian Mbappe က2022ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမယ်ဒါကြောင့်သူ့အနေနဲ့အသင်းကထွက်ခွာဖို့ကိုကြိုးပမ်းနေပြီးတော့PSG တွေနဲ့ဒီနေ့ရာသီကုန်မှာတက်တမ်းမတိုးနိုင်ခဲ့ရင်သူ့ကိုနောက်ထပ်တရားသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးသွားရနိုင်တယ်။ဒါကြောင့် PSG ဘက်ကသူ့ကိုစာချုပ်တီးချုပ်ဆိုဖို့ကြိုးပမ်းနေပေမဲ့ Kylian Mbappe ကိုယ်တိုင်ကလီဗာပူးဒါမှမဟုတ် Real Madrid အသင်းတွေကိုပြောင်းရွှေ့ဖို့ကြိုးပမ်းနေပြီးတော့ PSG ရဲ့စာချုပ်တီးကိုညှင်းဆန်ဖို့အသင့်ရှိနေတယ်လို့ဆိုပါတယ်။တခါ Bayern Munich အသင်းကနေစာချုပ်တက်တမ်းကုန်ဆုံးတော့မဲ့ဝါရီနောက်ခံလူဂျရုံးဘူတန်ရဲ့ကိစ္စနဲ့ပတ်သက်ပြီးအသင်းရဲ့အားကစားဒါရိုက်တာလည်းဖြစ်တဲ့အရင်ကကစားမဟောင်းဖြစ်တဲ့ Salih Hamidကတော့ဘူတန်ရဲ့စာချုပ်ကိစ္စကိုသူတို့ဘက်ကပူပင်မှုလုံးဝမရှိဘူးလို့ဆိုထားတယ်ဘူတန်ဟာစာချုပ်တက်တန်းကုန်ဆုံးတော့မယ်ဆိုတာကျွန်တော်တို့လည်းသိတယ်အားလုံးလည်းသိပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့တွေနဲ့ထွေထွေတူးတူးကြီးစဉ်းစားသွားမှာမဟုတ်သလိုယာဒီကုံမှာတော့သူ့ကိုဘယ်လိုပုံစံနဲ့ကျွန်တော်တို့ဆုံးဖြတ်မလဲဆိုတာကိုဆက်ပြီးစောင့်ကြည့်ရမယ်ဒါပေမဲ့အခုလောလောဆယ်အဲ့ဒီစာချုပ်ကိစ္စကိုတော့သိပြီးတော့ပူပင်မှုမရှိဘူးလို့ဆိုပါတယ်တခါအာဆနယ်အသင်းကလည်းလူယာဒီမှာကစားမတွေကိုထိုက်လျောက်ခေါ်ခဲ့ပေမဲ့စောင့်ယာဒီမှာပိုခေါ်ရအောင်မယ်လို့ဒီသူတို့ရဲ့ကစားမဟောင်းအလန်စမစ်ကဆိုလိုက်တယ်မီခဲအာတီတာအနေနဲ့ထိတ်တန်းအဆင့်ရှိတဲ့အသင်းတစ်သင်းကိုတီဆောက်နိုင်ဖို့သူတို့အသင်းမှာကစားမသစ်တွေများစွာလိုအပ်တဲ့အတွက်အသင်းအနေနဲ့ဖြည့်တင်းပေးတဲ့နယ်ဆိုပြီးတော့ပြောခဲ့ပြီးစောင့်ရသည့်ဈေးကွက်မှာအာဆနယ်ကိုကစားမောက်သစ်ဝယ်ယူဖို့တိုက်တွန်းခိုင်းလိုက်တာပါတစ်ချိန်တည်းမှာပဲအာဆနယ်ဟာဆဲလ်ဗက်ရဲ့ဟန်ဂေရီလူငယ်ကစားမဒိုမီနစ်ကိုအရခေါ်ယူဖို့ကြိုးပမ်းနေတဲ့အာဆနယ်က3ချိန်တိုင်တိုင်ကန်လန်ထားတယ်အခုနောက်ဆုံးမှာတော့သူ့ကိုအပီးသက်ခေါ်ယူနိုင်မဲ့ stretcher ပုံစံမျိုးနဲ့သူတို့ကကန်လန်ထားတယ်အဓိကပေါင်23တန်းတန်ကြီးရှိတဲ့ဒိုမီနစ်ကိုအာဆနယ်က3တုပ်ခွဲပေးမှာဖြစ်တယ်ဆိုပြီးတော့ Daily Mirror သတင်းစာမှာဖော်ပြထားလို့ Southbank ကလည်းတကယ်လို့အခြေအနေရဒီသူတို့ရဲ့ကစားမကိုရောင်းထုတ်သွားပွဲရှိတယ်လို့ဆိုပါတယ်တခါ Chelsea ဘက်ကိုကြည့်ရင်တော့ Chelsea က Newcastle ကိုဂိုးပြတ်နိုင်ခဲ့တဲ့ပွဲမှာသူတို့ရဲ့ကွင်းလေကစားမအန်ဂိုလိုခန်တေကိုချီးကျူးလိုက်တယ်ခန်တေဟာလက်ရှိမှာအကောင်းဆုံး position ဖြစ်တဲ့သူ့ရဲ့ defensive midfield မှာကောင်းကောင်းကစားနိုင်ပြီးတော့အဲ့ပွဲမှာလည်းတကယ်ကိုခြေစွမ်းပြခဲ့တာပါခန်တေအတွက်တော့ဒီနေ့ဟာအကောင်းဆုံးနဲ့အသင့်တော်ဆုံးဖြစ်တယ်လို့လမ်ဘတ်ကယုံကြည်ပြီးရဲ့နောက်ပိုင်းသူ့ကို defensive position မှာပဲထားပြီးကစားနေရင်ကခန်တေဟာအကောင်းဆုံးခြေစွမ်းပြနေတာလည်းဖြစ်ပါတယ်ထော်တနမ်က Manchester City ကိုနိုင်ခဲ့တဲ့ပွဲမှာတိုက်စစ်မှုဆုံးကနောက်ထပ်တစ်ခုသွင်းခဲ့သလို Harry Kane ကလည်းနောက်တစ်ခုဖန်တီးပေးခဲ့တယ်ဒါသူတို့အတွက်တော့ဒီနေ့ရာသီ Premier League မှာသူတို့2ယောက်ပေါင်းကိုပဲသွင်းကိုရောဖန်တီးမှုပိုင်းမှာအမြင့်ဆုံးရှိနေတာပါဆုံးကတော့လက်လုံးမှာ9ဂိုးသွင်းထားပြီးတော့Harry Kane ကလည်း Premier League မှာ9ဂိုးဖန်တီးပေးထားသူလည်းဖြစ်ပါတယ်နောက်တစ်ခုကတော့ Inter Milan အသင်းကတော့ Liverpool ရဲ့ကွင်းလေကစားမ Final တန်ကိုခေါ်ဖို့လုပ်နေတယ်ကစားမကစာချုပ်တက်တန်းကုန်ဆုံးတော့မယ်အခုချိန်ဒီ Liverpool ဘက်ကတက်တန်းတိုးဖို့မရေရာတဲ့အချိန်မှာ Inter Milan ဘက်ကခေါ်ခြင်းနဲ့ဒါအပြင် Inter Milan ဟာ Argentina ကစားမ Debel ကိုလည်းခေါ်ဖို့လုပ်နေပြီးတော့ Antonio Conte ကတိုင်ကကလပ်သင်းကိုအားဖြည့်ဖို့တောင်းဆိုမှုကြောင့်အသင်းပိုင်ရှင်ဖြစ်သူကကစားမသစ်တွေကိုခေါ်ယူဖို့အပြင်ဆင်နေတာလည်းဖြစ်ပါတယ်ဒါက Bayern Munich အသင်းရဲ့နောက်ခံလူဆူလီကတော့သူ့အနေနဲ့တနေ့နေ့တစ်ချိန်ချိန်မှာအင်္ဂလန်ပရီးမီယာလိဂ်ကလပ်မန်ချက်စတာယူနိုက်တက်မှာတွားကစားခြင်းတယ်လို့ဆိုလိုက်တယ်ဂျာမန်သတင်းစာတစ်စောင်နဲ့ဆုံခဲ့တဲ့အခါမှာသူ့အနေနဲ့ယူနိုက်တက်ကိုငယ်တဲ့ကသူအိမ်မက်မှတ်ခဲ့ကြောင်းနဲ့နောက်တစ်ချိန်ချိန်တနေ့နေ့မှာတော့မန်ချက်စတာယူနိုက်တက်ကိုပြောင်းကစားဖို့သူအလိုရှိတယ်ဆိုပြီးတော့ပြောကြားခဲ့တာပါဒီချိန်ထဲမှာပဲ Real Madrid အသင်းရဲ့ကွင်းလေကစားမ Isco ကတော့ကလပ်အသင်းကနေထွက်ခွာဖို့ပြင်ဆင်နေတဲ့ဇီဒန်ကသူ့ကိုလုံးဝမတုံးသလိုကလပ်အသင်းရဲ့အဓိကကစားမအသင်းဖယ်ရှားခြင်းခံရသူပါသူ့အနေနဲ့ခြေစွမ်းပိုင်းထက်အခုနောက်ပိုင်းမှာ Isco ကိုယ်တိုင်က Real Madrid အသင်းမှာပွဲထွက်ခွင့်မရတော့ James Rodriguez ရှိရာ Carlo Ancelotti ရဲ့ Everton ကိုစိတ်ဝင်စားနေတယ်တစ်ဖက်မှာလည်း Real Madrid အသင်းကိုလည်းသူ့အနေနဲ့ transfer request ကိုတောင်းဆိုရဖို့ရှိတယ်အခုမာကာမှာသတင်းစာဖော်ပြချက်အရ Real Madrid အသင်းအနေနဲ့ Isco ရဲ့ transfer request ကိုရရှိထားဖို့ရှိတယ်ဆိုပြီးတော့ဖော်ပြထားလို့ Isco ကိုယ်တိုင်ကလည်းသူ့ကို
ပုံမှန်နေရာပေးနိုင်မဲ့အသင်းကိုအဓိကပြောင်းရွှေ့ခြင်းနဲ့ဘာကြောင့်လဲဆိုတော့ယူရို2020ပြိုင်ပွဲကိုလာမယ့်နှစ်မှာကျင်းပတော့မှာဖြစ်တဲ့အတွက်စပိန်လေဝေးစဉ်အသင်းမှာပြန်လည်ပါဝင်ခွင့်ရရှိဖို့အတွက်သူ့အနေနဲ့ကြိုးပမ်းနေတာကြောင့်အသင်းပြောင်းရွှေ့ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်လီဗာပူးအသင်းအနေနဲ့လက်ရှိမှာတော့ဒဏ်ရာပြဿနာတွေနဲ့ကစားသမားတွေမစုံမလင်ရှိနေပေမဲ့ရာခန်ကလော့ကတော့လူငယ်ကစားသမားတွေကိုသာသွေးသစ်လောင်းပြီးတော့လိုအပ်နေတဲ့ခံစစ်ပိုင်းတွေကိုအားဖြည့်သွားဖို့ပြင်ဆင်ထားတယ်လို့ဆိုပါတယ်ခရော့အနေနဲ့အစောကြီးတွေကလူငယ်အကယ်ဒမီကနေကစားသမား10ယောက်လောက်ကိုအသင်းကြီးအတွက်သူကမီးစိမ်းပြခဲ့ပြီးနောက်ခေါ်ယူဖို့ပြင်ဆင်ထားပြီးသားအဲ့ဒီထဲကနေတိတ်တော်မဲ့ကစားသမားတွေကိုသူရွေးချယ်သွားပြီးတော့လီဗာပူးရဲ့ဒဏ်ရာပြဿနာတွေရင်ဆိုင်နေရတဲ့ခံစစ်ပိုင်းနဲ့ကွင်းလယ်ပိုင်းကိုအားဖြည့်သွားဖို့သူကစားသမားတွေကိုစောင့်ကြည့်ပြီးတော့ခေါ်ယူသွားမယ်လို့ဆိုပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ